こんにちは、草野です。အားလုံးပဲမင်္ဂလာပါ。草野ဖြစ်ပါတယ်။ဒီနေ့ကတော့ကျွန်မတာရီကိုတင်ပြရမှာဖြစ်ပါတယ်။တာရီကိုတင်ပြရမှာဖြစ်ပါတယ်။တားပေါင်ဆိုရင်အားလုံးကတင်ပြီးသွားပြီလို့ကျွန်မထင်ပါတယ်။食べますဆိုရင်食べたပေါ့နော်။飲みますဆိုရင်飲んだပေါ့နော်။行きますဆိုရင်行ったပေါ့နော်။အဲ့ဒါအားလုံးကတင်ခဲ့ရလို့ကျွန်မထင်ပါတယ်။ဒီနေ့ကျတော့တာရီဆိုတာအဲ့တားပေါင်ကနေလာပြီးမှတွဲရတာဖြစ်ပါတယ်။ For example ဝါကျနှစ်ကြောင်းကိုတွဲပြီးမှပြောချင်တဲ့အချိန်မှာဆိုရင်အဲ့တာရီကိုသုံးပြမှာဖြစ်ပါတယ်။はい。ဆိုရင်တော့ဒါလေးကိုကြည့်ပေးပါ日曜日映画を見ますスポーツをします日曜日ဆိုတာတနင်္ဂနွေနေ့映画ဆိုတာရုပ်ရှင်見ますဆိုတာကြည့်တာスポーツをしますလုံးဘောနော်ကစားရတယ်ပေါ့နော်ဆိုရင်ဒီနားမှာ見ますဆိုတာ must နဲ့စုံတယ်しますလည်း must နဲ့စုံတယ်နှစ်ခုစလုံး must နဲ့စုံတယ် must နဲ့စုံတဲ့ချိန်မှာဆိုရင်ဒါလေးကိုပြောင်းပြရမယ် must ကိုဖြုတ်ဒါလေးကိုပေါင်းပေး見ますဆိုရင်見တာလေးဖြစ်သွားမယ်しますဆိုရင်したりဖြစ်သွားမယ်ဒါလေးကိုတစ်ချက်လောက်ကြည့်ပေးပါအဖြေကဒါလေးဖြစ်မှာနော်ဖျားကြည့်လို့ဖြစ်သွားမှာပါ日曜日တနင်္ဂနွေနေ့မှာဆိုရင်映画を見たりဆိုတာကြည့်တယ်スポーツをしたりしますဒါလေးရဲ့နောက်မှာဆိုရင်しますကိုသုံးတယ်နော်အခုလောလောဆယ်しますကိုသုံးထားပါတယ်အဲဆိုရင်見ますဆိုရင်見たりしますဆိုရင်したりしますအနောက်ကしますနဲ့ဆုံးမယ်ဆက်လက်ပြီးမှတောက်ကြည့်ပေးပါ土曜日の朝စနေနေ့ရဲ့မနက်မှာဆိုရင်洗濯します洗濯ဆိုတာအဝတ်လျှော်တာしますဆိုတာပြုလုပ်တာ掃除します掃除ဆိုတာအတန့်ရှင်းရေးしますဆိုတာပြုလုပ်တာဒါလည်း must နှစ်ခုရှိတယ်အဲ့ must နှစ်ခုဆိုရင်ဒါလေးနဲ့ပြောင်းလိုက်မယ်ဆိုရင်ဒီလိုဖြစ်သွားမယ်နော်土曜日の朝洗濯をしたり掃除をしたりしますဒါလည်းနောက်ဆုံးမှာဆိုရင်しますနဲ့ဆုံးမယ် must ကိုဖြုတ်ဒါလေးနဲ့ပေါင်း must ကိုဖြုတ်ဒါလေးနဲ့ပေါင်းしますနဲ့ဆုံးနောက်တစ်ခုလဲしますပဲဆက်သုံးပါပါ毎晩ဆိုတာညတိုင်းテレビを見ますテレビဆိုတာရုပ်ရှင်を見ますဆိုတာကြည့်တာ本を読みますဆိုတာစာအုပ်ကိုဖတ်တာလို့ပြောတာเนาะအဲ့ဒါလည်းတူတူပဲ見ますဆိုရင်ဒါလေးနဲ့ထည့်ပေါင်းလိုက်見ますဆိုရင်အဲ့ဟာလည်းဒါလေးနဲ့ထည့်ပေါင်းရမယ်အဖြေရတယ်လို့ဖြစ်သွားမယ်เนาะ毎晩ညတိုင်းテレビを見たり本を読んだりしますဒီမှာကျတော့読みますဆိုရင်読んだりเนาะဒီမှာကျတော့တန်ပါတာပေါ့เนาะအနောက်မှာしますလိုက်တယ်လို့ဆရာမကတင်ခဲ့တယ်ဒါပေမဲ့ဒီတစ်ခါကျတော့しますလို့မပြောဘဲနဲ့ဒါကိုပြောမယ်เนาะဟဲ့ဒါလို့တစ်ချက်လောက်ပြန်ကြည့်လိုက်ပါ昨日ဆိုတာမနေ့က昨日はサッカーをしますပုံမှန်အဖြစ်ဆိုရင်昨日ဆိုရင်しましたနဲ့တင်ခဲ့တယ်ဒါပေမဲ့ဒီတစ်ခါဘာဖြစ်လဲဆိုရင်တော့ဒါကိုပြောချင်တာအဲ့ဟာကိုတတိထားရမယ်အထူးသဖြင့် JNPT ဆောင်းပွဲမှာဆိုရင်ဒီလိုအတိုင်းပါလာတာများတယ်အဲ့ဒီအချိန်မှာဆို昨日ကိုအတိကထားပြီးမှကြည့်ရမယ်ဒီအောက်ကဟာしましたမဟုတ်ရင်လည်းဘာမှမဖြစ်ဘူးအတိက昨日ကိုအတိကထားကြည့်ရမယ်For example ပြောမှဆိုရင်昨日はサッカーをします日本語の宿題をしましたအောက်မှာကျတော့しましたပါလာပြီเนาะအပေါ်မှာကျတော့しましたမသုံးရင်လည်းမမားပါဘူးเนาะအတိကဥတီယာကဒါ昨日ကိုကြည့်ရမယ်昨日ဆိုတာမနေ့ကเนาะサッカーဆိုတာဘောလုံးしますဆိုတာပြုလုပ်တယ်ကစားတယ်日本語の宿題ဆိုတာအိမ်စာဂျပန်စာရဲ့အိမ်စာကိုしましたပြုလုပ်ခဲ့တယ်ဆိုတာပြောတာဒါလည်းတူတူပဲ must ပါတဲ့အချိန်မှာဆိုရင်ဒါလေးကိုပြောင်းပေးရမယ်နောက်ဆုံးမှာဆိုရင်しましたနဲ့ဆုံးတယ်ဆိုရင်ဒီမှာကျတော့しましたနဲ့ဆုံးပေးရတော့မှာเนาะအဲဆိုရင်ဒီတခါကျတော့しましたနဲ့ဆုံးမယ်しましたနဲ့ဆုံးတဲ့အချိန်မှာကျတော့ဘယ်လိုဖြစ်သွားမလဲဆိုရင်昨日サッカーをしますဆိုရင်したりဖြစ်သွားမယ်เนาะ日本語の宿題をしますဆိုရင်したりしましたマスクをဖြုတ်ဒါလေးပေါင်းマスクをဖြုတ်ဒါလေးပေါင်းしましたနဲ့ဆုံးအဲဆိုတော့တခုပဲပြောချင်တာကဘာလဲဆိုရင်ဒါလေးရဲ့အနောက်မှာဆိုရင်အဲしますနဲ့အားလုံးဆုံးတာမဟုတ်ဘူးเนาะဒါလေးရဲ့အနောက်မှာしますနဲ့အားလုံးဆုံးတာမဟုတ်ဘူးအဲဒါလေးရဲ့အနောက်မှာဆိုရင်しましたနဲ့လည်းဆုံးလို့ရပါတယ်ဆိုတာပြောချင်တာပါเนาะဒါလေးကိုမှတ်ထားပေးပါဆက်လက်ပြီးမှလေးကိုလေ့ကျင့်အောင်လေเนาะはいおとといဆိုတာတမြန်နေ့က友達တငယ်ချင်းにအတူတူN1をかけますဒါလည်းအတူတူပဲเนาะかけましたမဟုတ်ဘဲနဲ့かけますဖြစ်မှာเนาะဒီမှာကျတော့おとといကိုကြည့်ရမယ်เนาะおとといဆိုတာတမြန်နေ့เนาะတငယ်ချင်းနဲ့友達ဆိုတာတငယ်ချင်းနဲ့電話ဆိုတာဖုန်းかけますဆိုတာဆက်တာ図書館ဆိုတာစာကြည့်တိုက်ကိုပြောတာ図書館へ行きましたဒါလည်း行きましたနဲ့တုံးထားတယ်ဒါလေးလည်းတူတူပဲかけますဆိုတာပါတယ်かけますဆိုတာ must ကိုဖြုတ်ဒါဒီပေါင်းはい行きましたဆိုရင်အဲ့ဟာလည်းတူတူပဲเนาะဘယ်ဘယ်လိုဖြစ်သွားမလဲဆိုရင်ဒီလိုဖြစ်သွားမှာပါおとといဆိုတာတမြန်နေ့မှာ友達に電話をかけたりတငယ်ချင်းနဲ့ဖုန်းဆက်လိုက်図書館へ行ったりသွားလိုက်しましたတမြန်နေ့မှာဆိုရင်တငယ်ချင်းနဲ့ဖုန်းဆက်လိုက်တယ်ပြီးမှဆိုရင်စာကြည့်တိုက်ကိုသွားခဲ့ပါတယ်ဆိုတာပြောချင်တာเนาะတင်ချက်စာおとといကိုကြည့်ရမှာเนาะတတိထားပါအဲဆိုရင်အားလုံးကသိသွားပြီしますကိုလည်းသုံးလို့ရတယ်しましたကိုလည်းသုံးလို့ရတာကိုသိသွားပြီเนาะဒီနှစ်ခုတည်းမဟုတ်ဘူးเนาะတခြားဟာလည်းရှိသေးတယ်ဆရာမနောက်ဆုံးမှကြာရင်ထပ်ပြီးမှလေးနဲ့အောင်ပြောပြမှာဖြစ်ပါတယ်ဒါကိုတစ်ချက်လောက်ကြည့်လိုက်ပါအကကြ
ကြောင်ဆိုတာကလေးလေးကိုပြောတာကကြောင်ကနာကီမတ်ဆိုတာငိုတာဝါလာယီမဆိုတာရီတာဒါဆိုရင်တော့ဒီအနောက်မှာကျတော့ရှီမတ်နဲ့ဘာမှမစုံတာအောင်မစုံတာပြီမှဆိုရင်ငါတို့ကထည့်ပေးရမယ်တာလီနဲ့ဆိုရင်အနောက်မှာဆိုရင်ဘာမှမရှိတဲ့အချိန်မှာဆိုရှီမတ်နဲ့အတိကထားပြီးမှသုံးရမယ်အဲဆိုအဖြေကဘယ်လိုဖြစ်သွားမလဲဆိုရင်အကကြောင်ဝါနိုင်တာရီဝါလာတာရီရှီမတ်ကလေးလေးဆိုတာအကကြောင်ဝါနိုင်တာရီငိုလိုက်ဝါလာတာရီရီလိုက်ပြုလုပ်ပါတယ်ဆိုအတိတ်ပဲလေနော်အဲ့လိုဖြစ်သွားမယ်နော်အဲဆိုရင်ဒါလေးကိုတစ်ချက်လောက်ပြန်ကြည့်လိုက်ပါဦးလိမ့်ကြတော့ဇမပြောတဲ့အတိုင်းရှီမတ်တာနဲ့ဆုံးတာမဟုတ်ပဲねစမီနိုဟီလို့ဆိုရင်ပိတ်ရက်မှာပေါ့နော်日本語の勉強をしたりဂျပန်စာရဲ့လေ့လာမှုကိုပြုလုပ်တယ်部屋の掃除部屋ဆိုတာအခန်း掃除ဆိုတာတန်ရှင်းရေးしたりしてくださいဒါကြတော့မေးလေးဖြစ်သွားမယ်မေးလေးဆိုတာမိတ်ပေးတာเนาะအားလေးရဲ့အချိန်မှာဆိုရင်ဂျပန်စာလေးကိုပေါ့နော်သင်ယူပေးပါပေါ့နော်ခံလေးရဲ့တန့်ရှင်းကိုပြုလုပ်ပေးစမ်းဆိုအတိတ်ပဲလေးဖြစ်သွားမယ်してくださいလောက်ကိုလှုပ်ဆန်းမလုပ်မရဘူးဆိုရင်အမိတ်လေးဖြစ်တယ်เนาะဆက်လက်ပြီးမှဒါပဲဒါကြတော့ イケマセンကိုတုံးတာ イケマセンဆိုတာတားမြစ်တာပေါ့နော်ဟိုက်မစားနဲ့မသွားနဲ့မလာနဲ့ဆိုတာတားမြစ်တဲ့အချိန်မှာပြုလုပ်တယ်ကုスリဆိုတာဆေး飲んだり飲まなかったりしてはいけませんဆေးကိုတောက်လိုက်မတောက်လိုက်မပြုလုပ်ပါနဲ့ဆိုတဲ့အတိတ်ပဲပြောင်းပေးတဲ့ဆေးဆိုပုံမှန်အဖြစ်ဆိုရင်တင်းနစ်ပေးတယ်ဆိုရင်တင်းနစ်ဆေးတောက်ရမယ်တင်းနစ်တောက်လိုက်မနစ်ပြန်မတောက်လို့ဆိုလို့မရအောင်ဆေးဆိုတာပုံမှန်အဖြစ်ဆိုရင်တောက်လိုက်မတောက်လိုက်ဆိုတာမပြုလုပ်ပါနဲ့ဆိုတဲ့အတိတ်ပဲဖြစ်ပါတယ်အဆိုရင်နောက်ဆုံးဆိုတာဆိုရင်ဇမတခုပဲပြောချင်တာကဒါလဲဆိုရင်တော့ဒါလီရဲ့နောက်မှာရှီမတ်တစ်ခုတည်းနဲ့ဆုံးတာမဟုတ်ဘူးเนาะအဲဆိုရင်ရှီမတ်မဟုတ်ပဲနဲ့ရှီမတ်တာဆိုလဲတုံးလို့ရတယ်နောက်တစ်ခုကျတော့ရှတေဝအီကေမဆန်ဆိုတာတားမြစ်တဲ့ချိန်မှာတုံးတာเนาะမသွားနဲ့မလာနဲ့မစားနဲ့ဆိုတဲ့အချိန်မှာတုံးတယ်ရှတေမဆိုတာဆက်လက်ပြီးမှပြုလုပ်လို့ရတယ်เนาะနောက်တစ်ခုကျတော့ဆုရုကုတုကတေကိမဆိုတာပြုလုပ်နိုင်တယ်ဆိုတဲ့အတိတ်ပဲเนาะဒါしてくださいဆိုအားလုံးသိတယ်မဲလေအမိတ်ပေးတာเนาะしていますဆိုတာပြုလုပ်နေစေเนาะしてはならなければなりませんဒါရီしなければなりませんဆိုတာမပြုလုပ်ရင်မရဘူးဆိုရင်အတိတ်ပဲလေเนาะနောက်ဆုံးတစ်ခုသတိထားရမှာတော့ဒီဖောင်လေးကိုတစ်ချက်လောက်ကြည့်လိုက်ပါအောင်ဒီဖောင်လေးကနောက်ဆုံးဖြစ်ပါတယ်昨日ဆိုတာမနေ့က顔を洗ったりひげを剃ったりしました顔ဆိုတာမျက်နှာ洗いますဆိုတာဆေးတယ်เนาะひげဆိုတာမုတ်စိတ်剃りますဆိုတာရိတ်တာเนาะしましたပြုလုပ်ခဲ့တယ်ဆိုတဲ့အတိတ်ပဲဒါလေးဆိုရင်ပုံမှန်အဖြစ်ဆိုရင်နေ့တိုင်းနေရာဝတ်စာဖြစ်ပါတယ်เนาะဒါလေးပဲပြောချင်ပါတယ်ဖောင်နေနဲ့တော့မမဘူးနည်းနည်းအရေးကြီးတဲ့ဟာပြောเนาะဒီနေ့ကျတော့ဇမပါတင်လိုက်လေဆိုရင်တာလီကိုတင်ပြလိုက်ပါတယ်အဲတာလီထဲမှာဆိုရင်ဝကြနှစ်ခုကိုဆက်တဲ့ချိန်မှာအသုံးပြုလို့ရပါတယ်ဒါကိုတင်ပြခဲ့ပါတယ်ဒီနေ့ကြည့်ရှုပေးတဲ့အကြောင်းကျေးဇူးများတင်ပါတယ်နောက်လဲဆက်လက်ပြီးမှကြည့်ရှုပေးပါありがとうございました